အဲ့တော့နံပါတ်1စလိုက်ရအောင်ငွေနဲ့ဆက်ဆံရေးကောင်းအောင်လှုပ်ဆောင်ဒီ၄ချက်ဖြစ်ပါတယ်နော်ငွေနဲ့ဆက်ဆံရေးကောင်းတဲ့သူဖြစ်ဖို့အတွက်ကားတဲ့ဘာလုပ်ရမှာလဲနော်အပေါ်ယံလှိုင်းနော်အပေါ်ယံလှိုင်းကိုကျမတို့နေ့စဉ်နဲ့အများပို့လှုပ်ဖို့လိုပါတယ်တဲ့အပေါ်ယံလှိုင်းဆိုတာဘာကိုပြောချင်တာလဲနော်လူတွေများသောအဖြစ်ကတနေ့တာလုံးစိတ်တကြနေတယ်စိတ်အိုညစ်နေတယ်ဒေါကဒေါသတွေထွက်နေတယ်ပေါက်ကွဲနေတယ်မနာလိုစိတ်တွေဖြစ်နေတယ်ဆိုရင်အဲ့ဒါအပေါ်ယံလိုင်းမဟုတ်ဘူးအဲ့ဒါအောက်မှာဖြစ်ပေါ်နေတဲ့လိုင်းဖြစ်သွားတယ်အဲ့လိုမျိုးလိုင်းနေတဲ့နေမယ်ဆိုရင်လည်းငွေမဝင်နိုင်ဘူးအဲ့တော့အခုချိန်ကစပြီးမန်းနီးတဲ့ဆက်ဆံရေးကောင်းတဲ့သူဖြစ်ချင်အပေါ်ယံလိုင်းမှာအမြဲတမ်းနေဖို့လိုအပ်ပါတယ်နံပါတ်1ချက်လာပြီနော်အပေါ်ယံလိုင်းကဘာကိုပြောတာလဲပျော်ရွှင်ခြင်းတက်ကြွခြင်းရင်ခုန်ခြင်းလန်းဆန်းခြင်းနော်အမြဲတမ်းပြုံးရည်ခြင်းနော်အဲကျေးဇူးတင်ခြင်းဒါတွေအားလုံးကအပေါ်ယံလိုင်းလို့ခေါ်တယ်ပျော်နေတယ်အမြဲတမ်းအချိန်ပြည့်ပျော်နေတယ်ပြီးလို့ရှိရင်အမြဲတမ်းဘယ်လိုပြောမလဲရီမောနေတယ်အရီလွယ်တဲ့သူတယောက်ဖြစ်တယ်နော်အကောင်းမြင်စိတ်နဲ့အမြဲတမ်းနေတယ်အဲ့ဒါကိုအပေါ်ယံလိုင်းလို့ခေါ်တယ်အဲ့လိုမျိုးအပေါ်ယံလိုင်းမှာကျမတို့ကိုနေနိုင်တဲ့သူဖြစ်အောင်ဒီနေ့ကစပြီးဆုံးဖြတ်ချက်ချပါဒီနေ့ကစပြီးငါအပေါ်ယံလိုင်းမှာနေတော့မယ်ဘာကြောင့်လဲငါငွေရေးကြီးကန်ကောင်းတဲ့သူဖြစ်ချင်တယ်ငွေရေးကြီးလွတ်မြောက်တဲ့ဘဝကိုရချင်တယ်ဒါဆိုရင်အဲ့ဒီအပေါ်ယံလိုင်းမှာအမြဲတမ်းနေဖို့ရန်ကိုဆုံးဖြတ်ချက်ချရမယ်နော်စัจ java လာရဲ့စိတ်ကြိုက်ဖြစ်အောင်နေပေးရမယ်စัจ java လာကဘယ်လိုမျိုးနေရလဲနော်ရေတကုံမှာစီးဆင်းနေတဲ့ရေလေးတွေက तू ကပေးပဲပေးတယ်နော်ပြန်ပြီးတော့ငါစီပြန်လာပါလို့ तू မတောင်းဆိုဒီပုံစံတိုင်းပဲကျမတို့စัจ java လာကြိုက်တဲ့လူတယောက်ဖြစ်အောင်ကိုနေရမယ်စัจ java လာကြိုက်တဲ့လူကဘယ်လိုမျိုးလူလဲအမြဲတမ်းအကြီးလွယ်တယ်အမြဲတမ်းပျော်ရွှင်လွယ်တယ်အကောင်းမြင်စိတ်နဲ့အမြဲနေရန်အချက်တွေပြရတယ်နော်စัจ java လာစိတ်ချမ်းသာအောင်အငဲနေတယ်မြင်မြင်သမျှအားလုံးကိုယေရှုတင်တရားနဲ့နေတယ်အကောင်းမြင်စိတ်ကိုများများမွေးတယ်အဲ့ဒါစัจ java လာကြိုက်နေတဲ့သူဖြစ်ပါတယ်ဟုတ်ကဲ့စัจ java လာကဟိုကိုကိုကြိုက်အောင်ကိုကမနေနိုင်အောင်ဆိုရင်ကိုစီကိုငွေတွေပပတ်ဆက်ဆက်ဝင်ဖို့ဆိုတာဘယ်လိုမှမဖြစ်နိုင်အဲ့တော့အခုချိန်ကစပြီเนาะကိုပြန်ပြီးတော့စမ်းစစ်ပါငါကစัจ java လာမကြိုက်တဲ့သူဖြစ်အောင်နေမိနေသလားစัจ java လာမကြိုက်တဲ့သူဆိုတာဘာကိုပြောတာလဲခုနကတော့လှိုင်းအောက်အပေါ်ယံလိုင်းနဲ့မနေဘူးအောက်လိုင်းမှာနေရယ်စိတ်တကြနေရယ်ဝမ်းနေနေရယ်ကြေကွဲနေရယ်တောကတွေရောက်နေရယ်ငွေနဲ့ပတ်သက်ပြီးတော့အမြဲတမ်းပူဆွေးနေရယ်ဆိုရင်အဲ့ဒါငွေမဝင်လာတော့ဘူးဘာကြောက်လဲကိုတော်မအမြဲတမ်းမျက်နှာကြီးပုတ်ပြီးတော့နေတဲ့တငယ်ချင်းစီကိုသွားမလဲခြင်းအမြဲတမ်းကိုယ့်ကိုကြုံဆုံပြီးတော့ပျော်ရွှင်နေတဲ့တငယ်ချင်းစီကိုပဲကိုသွားလဲခြင်းတယ်လူလဲဒီလိုမျိုးဖြစ်တယ်လို့မန်နီလဲဒီလိုမျိုးပဲဖြစ်တယ်ဒါကြောင့်မို့လို့အရင်တုန်းကမန်နီနဲ့ပတ်သက်ပြီးတော့ဟိုအတွေးဆိုးတွေနော်စိတ်ကြကြနေတာတွေလက်ရှိဘာကြီးပဲဖြစ်နေဖြစ်နေအခုချိန်ကစပြီးကြောင်းမယ်မပြောင်းနိုင်ရင်ဘဝမပြောင်းလဲနိုင်လို့ရှင်နော်ဒါကြောင့်မို့လို့အခုချိန်ကစပြီးနော်အဲဘယ်လိုပြောရမလဲကောင်းတဲ့ဘက်ကိုအမြဲတမ်းနေပါနော်ခံစားပါကောင်းတဲ့ဘက်ကိုနေပါစိတ်ခံစားမှုကောင်းတဲ့ဘက်ကိုရင်ခုန်ခြင်းပျော်ရွှင်ခြင်းနဲ့အမြဲတမ်းနေရမယ်နော်ဒီနေ့ကစပြီးငါးစီကိုငွေတန်းထောင်နဲ့ချီဝင်လာတော့မယ်ဆိုရယ်ခံစားချက်မျိုးကိုခံစားရမယ်အဲ့ဒါပေါ့ပါခြင်းလို့ဆိုလို့ရတယ်အခုချက်ချင်းခံစားပြီးအခုချက်ချင်းမရနိုင်ဘူးအမြဲတမ်းခံစားပါများပါလို့ရှိရင်ရှားသွားတယ်เนาะအဲအမြဲတမ်းမြင့်နေတဲ့ energy နဲ့နေဖို့ရန်လိုအပ်ပါတယ် high energy เนาะအဲအဲ့တော့အရန်ကိုအရေးကြီးပါအခုချက်ရစားပြီးမှန်တယ်မှာသွားကြည့်ပြီးတော့ကိုမေးကြည့်ငါဘယ်လိုမျိုးစိတ်ခံစားမှုနဲ့နေတာလဲဆိုတော့ကိုယ့်ရဲ့စိတ်ခံစားမှုကအောက်ရောက်နေလို့ဆိုရင်မြင့်နိုင်အောင်ဆွဲတင်ဖို့ရန်လိုအပ်ပါတယ်အရန်ကိုအရေးကြီးတယ်เนาะအဲ့တော့အခုပေါ်ပါတဲ့စိတ်လွတ်လပ်တဲ့စိတ်အေးချမ်းတဲ့စိတ်အရာရာကိုကျေးဇူးတင်တဲ့စိတ်အဲ့ဒီစိတ်နဲ့နေနိုင်မှသာလျှင်မန်းနီးကိုစွဲငင်နိုင်စွမ်းရှိတဲ့အမေတန်လိုက်ဖြစ်ပါလိမ့်မယ်เนาะအဲ့တော့ကိုကအမေတန်လိုက်ဖြစ်နေပါရဲ့နဲ့ကိုမကောင်းတဲ့အရာတွေပဲစွဲငင်နေသလားဆိုတာကိုပြန်ပြီးတော့သုံးသပ်ပါเนาะအဲမကောင်းတဲ့အရာတွေကိုစွဲငင်နေတဲ့သူဖြစ်တယ်ဆိုတော့အခုချိန်ကစပြီးပြင်လိုက်လို့ပြောချင်ပါတယ်เนาะအဲ့တော့အခုငွေနဲ့ပတ်သက်ပြီးတော့ဆက်ဆံရေးကောင်းဖို့ရန်အတွက်เนาะဥပမာပြောပြမယ်ငွေနဲ့ပတ်သက်ပြီးတော့တဲ့เนาะဆက်ဆံရေးကောင်းတဲ့သူဖြစ်ချင်တယ်ဆိုရင်ကျမတို့နော်ဘယ်လိုပြောရမလဲဒီနေ့မနေ့မနေ့အရာထားဆိုပါတော့အလှတွေပြင်းတယ်ရေတွေပိုင်းချိုးတယ်တက်တက်ရက်ရက်နေတယ်နော်အဲဘယ်လိုပြောမလဲအပြင်ပိုင်းဆိုင်ရာအားလုံးလှပတက်ရက်နေတယ်တိုးတော်ညာလေးနှလုံးသားထဲမှာဖြစ်နေတဲ့စိတ်ခံစားမှုကဝမ်းနည်းနေတယ်တရားရောက်ကိုစိတ်ရဆိုးနေတယ်နော်ဟိုဘယ်လိုပြောရမလဲမနာလိုစိတ်ရဖြစ်နေအစွင်းတဲ့ဘယ်လိုဖြစ်သွားလဲဆိုတော့အပြင်ကဖြစ်ပေါ်နေတဲ့နော်ကိုဘလောက်ပဲတက်ရအောင်လှုပ်ထားပါစေအပြင်မှာဘလောက်ပဲလှနေပါစေအတွင်းပိုင်းမှာမလှတဲ့အတွက်ကြောင့်မလို့ငွေစုပ်ယူနိုင်တဲ့စွမ်းအားမရှိဘူးဟုတ်ပြီလားဒါကြောင့်မို့လို့အတွင်းကောအပြင်ကောမျှတာအောင်နေဖို့ရန်လိုအပ်ပါဒါမှသာလေငွေကိုစုပ်ယူနိုင်စွမ်းရှိတဲ့လူတစ်ယောက်ဖြစ်ပါလိမ့်မယ်အဲ့တော့အတွင်းပိုင်းဆိုင်အတွင်းမှာကော
ကဲဟုတ်ပြီနောက်တစ်ယောက်ကကြတော့အတွင်းမှာအရန်ကိုပျော်ရွှင်နေအရန်ကိုကျေးဇူးတင်နေအရန်ကိုစိတ်ချမ်းသာနေတိုးတော်ညာလေးသူ့ကိုသူစပင်လေးကိုယ်ယူကားရရနဲ့တက်လာတယ်နော်ဟိုဘယ်လိုပြောမလဲဟိုဘယ်လိုပြောမလဲစိတ်ထဲမှာပျော်ရွှင်ပြီမဲ့အပြင်းမဆိုင်ရမှာလှပမှုမရှိဘူးတည့်ရမှုမရှိဘူးဆိုရင်လေကိုကိုကိုလှပအသေးသက်အောင်မနေဘူးဆိုရင်လေတဲ့အဲ့ဒီလူကအတွင်းနဲ့အပြင်းမမျှတာတဲ့အတွက်ကြောင့်ငွေစုပ်ယူနိုင်စွမ်းမရှိဘူးလေအဲ့တော့ငွေပပဆက်ဆက်ဝင်စေတဲ့ဝင်စေချင်တယ်ဆိုရင်တော့အတွင်းကအပြင်ကမျှတအောင်နေဖို့လိုအပ်ပါတယ်အတွင်းမှာလည်းအမြဲတမ်းတက်ကြွလန်းဆန်းခြင်းခုံနေရမယ်ပျော်ရွှင်နေရမယ်စိတ်ချမ်းသာနေရမယ်အပြင်မှာလည်းအဲ့လိုမျိုးဖြစ်နေရမယ်နော်အဲအဲ့တော့အရန်ကိုရေးကြည့်ရအဲ့ဒါနံပါတ်1အချက်ဖြစ်ပါတယ်ဒီနေ့ဒီချိန်ကစပြီးငွေတွေအများတန်းပပဆက်ဆက်ဝင်စေခြင်းနဲ့ဝေးကြီးကန်ကောင်းခြင်းနဲ့ငွေနဲ့ဆက်ဆံရေးကောင်းတဲ့သူဖြစ်ခြင်းနဲ့ဆိုတော့အတွင်းကိုအပြင်ကိုပြောင်းလိုက်ပါကဲနော်တူနေရမယ်နော်အတွင်းရဲ့ energy အပြင် energy တူနေမှသာလေ money ကိုစွဲငင်နိုင်တဲ့သူတယောက်ဖြစ်ပါလိမ့်မယ်အဲ့ဒါနံပါတ်1အချက်လုံနိုင်လားနော်အတွင်းအပြင်စွမ်းအားတူဖို့လိုအပ်ပါဟုတ်ပြီလားနော်ဥပမာပြောပြမယ်ကျမတို့လိမ္မော်သီးတော့ရဲ့ဆိုပါတော့အစည်းထဲမှာလိမ္မော်သီးရောင်းတဲ့ဆိုင်ကနှစ်ဆိုင်ရှိတယ်နော်နှစ်ဆိုင်ရှိတယ်တစ်ဆိုင်ကမျက်နှာကြီးပုတ်မျက်နှာကြီးပုတ်နေပြီးလို့ရှိရင်ဆက်ဆံရေးလည်းမကောင်းအဲဆက်ကြောက်တာအချက်ကြီးပြဆက်ဆံရေးလည်းမကောင်းခေါ်လည်းမခေါ်ဘူးကိုနော်ပြီးရင်ဘယ်လိုပြောမလဲဝတ်စားပုံစီရင်ပုံကအစဘယ်လိုပြောမလဲညှင့်နွမ်းနေတယ်နော်ကိုဘယ်လိုပြောမလဲနှကန်းကြီးလည်းမဆိုးထားဘူးကျစ်လက်ခတ်နေတယ်အဲ့ဒီလူနဲ့နောက်တစ်ဆိုင်ကကြတော့နှကန်းကြီးဆိုတာလာလာပါပါတသက်ရက်လေးပြင်လာတယ်။ပြီးလို့ရှင်ပြောနေတဲ့စကားလုံးလေးတွေကလည်းကိုယ့်ကိုကြိုးစုံနေ။အမကြီးလေမော်သီးလေးတွေချိုရနော်။အမကြီးဘာစားချင်လဲ။အမဘာလို့ချင်လဲရှင်။ဝင်ကြည့်လို့ရတယ်နော်။အမအဲအဲ့ဒီနှစ်ဆိုင်မှာဘယ်ဆိုင်ကိုရွေးမှာလဲ။ဒီပုံစံတိုင်းပဲအတွင်းအပြင် energy မြင့်နေတဲ့သူစီကိုပဲကျမတို့တောင်းဝင်မှာ။ဟုတ်တယ်မလား။အပြောဆိုလည်းကောင်းတယ်။အဲသူ့ပုံစံကိုကြည့်လိုက်လို့ရှင်တိုက်ရက်နေတယ်ညစ်ပတ်နေတဲ့လူတယောက်မဟုတ်ဘူး။အဲ့တော့ဒီပုံစံတိုင်းပဲမန်းနီလည်းအတူတူပဲကျမတို့စီကိုမန်းနီဝင်လာစေချင်တယ်ဆိုရင်ကျမတို့အတွင်းပိုင်းကိုအပြင်ပိုင်းကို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 တက်ရက်မှုဖြစ်အောင်နေရမယ်ပျော်ရွှင်နေအောင်နေရမယ်စိတ်ချမ်းသာအောင်နေရမယ်အသက်၅နှစ်ကျော်ကလေးလိုမျိုးအမြဲတမ်းရှင်ခုန်တက်ကြွနေရမယ်ဒါမှသာလေမန်းနီကကိုစီကိုပပဆက်ဆက်ဝင်လာပါလိမ့်မယ်နေ့တိုင်းနေ့တိုင်းလှုပ်ကြည့်ကြည့်ပါ Okay နော်နေ့တိုင်းလှုပ်ရမယ်ဟုတ်နံပါတ်1အဲ့ဒါလှုပ်နိုင်လားမသိချင်းလုံးနိုင်ရင် 1 yes လို့ရေးလာပေးပါရှင်။ဒါဆိုရင်တော့เนาะဆက်သွားမယ်။ကဲတစ်ချက်ရေးလာပေး။အဲเนาะအခုမှနံပါတ်1မရှိသေးတယ်เนาะ။အခုမှနံပါတ်1မရှိသေးတယ်။ဥယယနေ့ခုံလိုက်တာဒီနေ့ like ကဘဝပြောင်းနိုင်မယ့်သူအများကြီးပဲ။ကျွန်မမသိတဲ့အချက်တွေတော့အများကြီးပါ။ပူပူနွေ့နွေ့လေးလာပြောပြတာ။ဖွက်ထားလို့ရတာပေါ့။ကိုယ့်ကိုတယောက်တည်းလုံးရင်တယောက်တည်းပဲရမှာလေ။ဘာဖြစ်လို့လဲ။ဘာဖြစ်လို့ကိုရအတိုင်းလာပြောပြရလဲ။အားလုံးကိုရစေချင်လို့အမကြီးအမတင်ပေးလိုက်တဲ့ဗီဒီယိုကြောင့်ကျမလေးထီတွေပေါက်သွားတယ်။ကျမလေးဟိုအကျွေးတွေကျေသွားအဲ့လိုမျိုးအတန်ကိုကြားလိုက်ရတာအတိုင်းထက်လုံးပီတိတွေဖြစ်တယ်။ဘာနဲ့မှလဲလို့မရဘူး။နော်လူကြီးတထောင်ကိုအလွန်ဆုံးပေးနိုင်တဲ့တောင်းပေါ့။မဟုတ်လား။သိတဲ့တောင်းချမ်းသာသွားတယ်ဆိုရင်အလွန်ဆုံးပေးနိုင်တဲ့သိန်းပေါ့။တယောက်ကို။ဒါပေမဲ့တသိန်းထက်သိန်းပေါင်းများစွာရနိုင်တဲ့ဤပညာတွေကိုအော်ဘယ်လိုပြောမလဲကိုကပေးနိုင်တယ်ဆိုကြရဲအဲ့ဒီပီတီကဘာနဲ့မှလဲလို့မရအဲ့ဒါမန်နီပေးတာတက်ပို့ပြောဘယ်လိုပြောမလဲကြီးမာတဲ့လက်ဆောင်ပဲနော်ဒါကြောင့်မလို့ live လုပ်ပါအားလုံးနော်အဲအစဉ်ပြေလာလို့ပြောပြတဲ့သူတွေလည်းအများကြီးရှိတယ်လာပြောပြနော်မရှက်နဲ့မကြောက်နဲ့အရင်ရင်နီးနေပါအဲ့တော့ number 1ဆက်သွားကြမယ်အားလုံး1 yes နော်အားလုံးကိုချစ်တယ်ချစ်လို့လာပြောပြရခြင်းဖြစ်ပါတယ်အဲ့တော့နံဟိုဘယ်လိုပြောမလဲနောက်တစ်ခုကကိုဘာသာရက်เนาะကိုဘာသာရက်ကကြတော့ဟိုဘယ်လိုပြောမလဲနေ့တိုင်းနေ့တိုင်းကိုရဲ့ကိုဘာသာရက်ကိုကိုပြန်စစ်ရမယ်တဲ့ကိုရဲ့ကိုဘာသာရက်ကဘယ်လိုမျိုးဖြစ်နေလဲတက်ကြွမှုရှိစိတ်ဓာတ်တွေကြခေါင်းတွေကုတ်တော်ပြီအဲ့လိုလေးဖြစ်ငိုရမလို့လူကြီးရမလို့တို့နော်အဲ့လိုတွေဖြစ်နေတယ်ဆိုရင်မန္တိယဝင်ချင်မတော့မလားကိုဘာသာရက်ကတက်ကြွမှုမရှိဘူးလမ်းဆန်းမှုမရှိဘူးဘယ်လိုပြောရမလဲခါတော်မကုန်းရောအဲ့လိုမျိုးစိတ်ဓာတ်တွေကြာတွေးဝေးနေဖြစ်ပါမလားနော်နော်အဆင်ပြေပါမလားလက်ကုန်ပစံလောက်ပါမလားအဲ့ဒါတွေကိုကြိုးကြိုးတွေးချင်းကြောင့်အဲ့လိုမျိုးပဲဖြစ်လာတာရှင်အရင်တော့ကလည်းကျွန်မခဏခဏတွေးခဲ့ပူတယ်နော်အဲ့တော့ကိုဘာသာရက်ကအင်မတန်မှအရေးကြီးတယ်အဲ့တော့အဲ့ဒီကိုဘာသာရက်ကိုပြန်ပြီးတော့စမ်းစစ်ပါနော်လုံးဝဟိုဘယ်လိုပြောမလဲကိုရဲ့ကိုဘာသာရက်ကိုကြားမသွားအောင်အမြဲတမ်း
ဟိုလေ့ကျင့်ပေးရမယ်တက်ကြွနေရဆိုတော့ခန်းစားချက်မျိုးနဲ့နေရမယ်ကိုဘာသာရက်ကလည်းအမြဲတမ်းလမ်းဆန်တက်ကြွနေရပဲလမ်းရှောင်းနေတော့မှအိုးခြေလမ်းတိုင်းမှာငိုနေတယ်เนาะအဲ့လိုမျိုးပုံစံမျိုးနဲ့တက်တက်ကြွကြွပျော်ပျော်ရွှင်ရွှင်နဲ့เนาะလမ်းရှောင်းနေရမယ်အချိန်တိုင်းကိုအဲ့လိုမျိုးပုံစံနဲ့တွားရမယ်ဒါမှသာလေငွေဝင်စွဲငင်နိုင်တဲ့သူတစ်ယောက်ဖြစ်ပါလိမ့်မယ်နော်ဒီကြည့်ရအောင်အဲ့ဒါနံပါတ်1အချက်ပဲရှိသေးတယ်အခုမှနံပါတ်2သွားမှာအဲ့တော့စွမ်းအားတိုင်းကတဲ့ငွေစွမ်းအားပဲဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့စွမ်းအားဘလို့ဖြစ်နေလဲအဲ့ဒါငွေရဲ့စွမ်းအားပဲနော်ကိုယ့်ရဲ့စွမ်းအားကကြာနေတယ်ဆိုရင်ငွေစွမ်းအားလည်းကြာမယ်ကိုယ့်ရဲ့စွမ်းအားကမြင့်နေမှသာရင်ငွေစွမ်းအားကမြင့်လာမယ်အဲ့တော့ငွေစွမ်းအားကိုမြင့်စေခြင်းကိုယ့်ရဲ့စွမ်းအားကိုအရင်မြင့်ပါဟုတ်ပြီလားငွေကကိုယ့်နောက်လိုက်လာမယ်ကဲငွေကိုကိုယ်ကလိုက်ရှာတာလိုချင်တာငွေကကိုယ့်နောက်ကိုလိုက်လာတာလိုချင်တာအဲ့ဒါကိုကကိုရွေးချက်နော်နံပါတ်1သွားကြမယ်နော်နံပါတ်2ကဘာလောက်အောင်လဲဆိုတော့ဒီနေ့ဒီအချိန်အားစပြီးကိုဘယ်လိုပုံစံပဲဖြစ်နေဖြစ်နေငါကအရန်ချမ်းသာနေပြီဆိုတော့စိတ်ခံစားချက်ကိုစိတ်ခံစားမှုမျိုးကိုဖြစ်အောင်လုပ်ပါအဲ့ဒါနံပါတ်1နော်အချိန်တိုင်းမှာအချိန်တိုင်းနော်ဘယ်လိုပဲဖြစ်ဖြစ်ရအောင်လုပ်ရမယ်စိတ်ခံချမ်းသာနေပြီဆိုတော့စိတ်ခံစားမှုကဲလာပြီးရေးကြည့်တယ်အဲ့တော့ချမ်းသာနေပြီဆိုတော့စိတ်ခံစားမှုတရုပ်ဆောင်ရမယ်နော်ဒီနေ့ကစပြီးငါကတော့တတိပဲအာဒီအိမ်အာအခုနော်တာယာလိုက်တာဒီအိမ်လေးသူများအိမ်ရင်တွက်ကြည့်လိုက်ရင်နော်ဒီတိုင်းမှာသူများအိမ်ရင်တွက်ကြည့်လိုက်ရင်ဟိုဘယ်လိုပြောလဲတအိမ်မှမလှဘူးဒါပေမဲ့ကျွန်မအပေါ်ဆုံးမှရတယ်အပေါ်ဆုံးမှအလှဆုံးအိမ်လေးကိုကျွန်မရတယ်ဘလောက်ကန်ကောင်းငါကတော့အရင်ချမ်းသာအဲ့လိုမျိုးခံစားချက်ကပေါ်ကြိုပြီးတော့လာနော်အဲ့လိုမျိုးခံစားရမှာနော်ဘလို့ပဲဖြစ်ဖြစ်ဘာပဲလုပ်လုပ်နေကြစီစားနေတော့ဆိုတော့နေကြစီစားနေရင်တော့မှဒါငါတတိပဲငါရွှေနေကြစီကိုစားနေတာရေတောက်နေတော့မှငါရွှေရေကိုတောက်နေတာအဟမ်းနော်အဲသမင်းစားနေတော့မှငါရွှေသမင်းရွှေဟင်းတွေကိုစားနေတာဒီရွှေသမင်းရွှေဟင်းတွေကိုစားခြင်းကြောင့်ငါပို့ပြီးတော့ချမ်းသာတော့မယ်ဆိုရက်ခံစားချက်မျိုးနဲ့နေရမယ်ဟုတ်ပြီလားအင်းကြီးဝိတော့မှအိုးဟိုးရွှေအင်းကြီးဝတ်ထားတာအာချမ်းသာလိုက်တာအဲ့လိုမျိုးခံစားချက်မျိုးနဲ့နေရမှာဖြစ်ပါတယ်အချိန်တိုင်းစက္ကန့်တိုင်းမှာဟုတ်ပြီလားနော်အဲ့တော့အခုပါလုံးမယ်နော်ခံစားချက်ဘလို့လောက်ရမှာလဲနောက်တစ်ခုခန်းစားချက်เนาะဒီလိုမျိုးချမ်းသာနေပြီဆိုတော့ခန်းစားချက်ကိုရအောင် money lucky eight ရှိတယ်မလားအားလုံးเนาะအားလုံးစီမှာ lucky eight လေးရှိမယ်ထင်ပါတယ်မရှိသေးတဲ့သူကဒီလိုမျိုး lucky eight ရှိလေးတစ်လုံးတော့ဝယ်เนาะအမ် lucky eight မဝယ်နိုင်သေးတဲ့သူက lucky eight နဲ့ပုံစံတူလေးဒီလိုမျိုးရှိရှိလေးတော့ဝယ်ပါเนาะဘာဖြစ်လို့လဲဆိုတော့အိတ်ကိုခောက်တဲ့အိတ်เนาะပစံကိုခောက်ပြီးတော့ထည့်လို့ရတဲ့အိတ်က money တွေကိုအထွက်များစေတယ်เนาะအရေးကြီးတယ်เนาะ money တွေကိုအထွက်များစေရင် money မပြော်ဘူးလူတော်မှအင်ကျဲကျဲဝန်းမှာပဲနေရတာကြိုက်တယ်ဟိုဘယ်လိုပြောမလဲတဲသေးလေးအခန်းတဲသေးလေးထဲမှာညစ်ပတ်ပြီးတော့စုပ်ပြတ်တက်နေရင်လူလည်းမနေချင်ဘူး money လည်းအတူတူပဲဒါကြောင့်မို့လို့ money ကိုဒီလိုမျိုးเนาะ lucky eight မဝယ်နိုင်သေးတဲ့သူတွေက lucky eight အရွယ်လောက်เนาะအရှိရှိလေးတဝဲပြီးတော့ထည့်တာပြရမှာဖြစ်ပါတယ်เนาะတန်တန်ရှိရှိလေးထည့်ပါနေ့တိုင်းရေမွေးတွေဖြန့်ပေးဟုတ်လားအဲ့တော့အခုချမ်းသာနေပြီဆိုတော့ခံစားချက်မျိုးဖြစ်အောင်ဘယ်လိုမျိုးလုပ်လဲလာပြီသင်ပြမယ်เนาะအားလုံးအဲ့ဒီမှာဖြစ်နိုင်လို့ရှိရင်အဲ့ဒီမှာเนาะအပြည့်ဒီမှာအရွက်ဟိုဘယ်လောက်ထည့်လို့ရအရွက်400ထည့်လို့ရ Lucky 8ဆိုရင်เนาะအရွက်ပေါင်400ထည့်လို့ရအဲ့တော့အရွက်ပေါင်400ကဘာပတ်စံဖြစ်ရမှာလဲဒါမှကြည့်ပြမယ်နော်ဘာပတ်စံနေလဲဆိုတော့အကန့်တိုင်းမှာနော်အကန့်တိုင်းမှာတကန့်မှာတရ900တန်လဲထည့်လို့ရတယ်1000တန်လဲထည့်လို့ရတယ်နော်အင်း9000တန်လဲထည့်လို့ရတယ်1000တန်လဲထည့်လို့ရတယ်တိုးတော့လက်ရှိကိုယ်စီမှာပတ်စံနည်းနေတယ်ဆိုရင်နော်အဲ့ဒီ1000တန်နေပြောပြမယ်နော်ရေးကြည့်ရဲ1000တန်တွေကိုတွားပြီးတော့လဲလိုက်ပါနော်ပတ်စံ1000တန်တွေကိုဟို50တန်အစ်စ်ပဲဖြစ်ဖြစ်100တန်အစ်စ်ပဲဖြစ်ဖြစ်200တန်အစ်စ်ပဲဖြစ်ဖြစ်သွားလဲလိုက်စကြဝဠာက5ချက်50 200 100ကိုမသိဘူးရှင်ငွေအမောက်ကိုမသိဘူးအဲ့တော့ကျွန်တော်တို့သွားလဲပြီးတော့ဖြစ်နိုင်လို့ရှင်အဲ့ဒီမှာအပြည့်ဖြစ်အောင်ထည့်ထားပြရမယ်အပြည့်ဖြစ်အောင်ထည့်မယ်နော်အရေးကြီးရနော်လုံးဝမပြောဘူးတဲ့အရာတွေကိုလာပြောပြပေးနေကဲသွားလဲမယ်နော်လဲပြီးသွားလို့ရှင်အဲ့ဒီမှာအပြည့်ထည့်မယ်နော်50တန်ပဲဖြစ်ဖြစ်50တန်ပဲဖြစ်ဖြစ်200တန်ပဲဖြစ်ဖြစ်100တန်ပဲဖြစ်ဖြစ်1000တန်ပဲဖြစ်ဖြစ်เนาะမနော်ရှိရနော်ဘာဖြစ်လို့လဲတာဒါအရေးကြီးလို့เนาะပတ်စံနေအဲ့ထဲမှာပြည့်နေတယ်ဆိုရယ်ခံစားချက်မျိုးဖြစ်စေချင်လို့သွားလဲတာလဲပြီးသွားလို့ရှိရင်ဘာလုပ်မှာလဲလဲပြီးသွားရင်ဘာလုပ်မှာလဲထိုင်ရည်မယ်เนาะထိုင်ပြီးတော့တရက်မှာ18စက္ကန့်ထိုင်ပြီးတော့ရည်မယ်เนาะအမ်ဘယ်လိုမျိုးရည်မှာလဲโอ้โหเนาะငါရဲ့ပတ်စံတန်
เนาะ2ตัน3ตัน4ตัน5ตัน6ตันอะไรမျိုးถ่ายမျိုးอีมั้ยดาม้าหมด3,000 3,000 3,300 3,400 3,500 3,600 โอ้โหช้ําตาจ่อยว่าไล่จ้ะงามาปะสันนี่อะยังโป้มาละเว้ย3,000 3,500 3,600 3,800 3,800 โอ้โหโป้มาไล่จ้ะปะสันนี่ก็งาเยถั่วไม่ได้อ๋ออเมยเนี่ยยาเปี้ยซอยาชื่อละงาอะยังช้ําตางาอะยังงวยซุอยู่ต่อเลยตัวဖြစ်တယ်งางวยတွေကိုလွယ်เล่นတကူအမြဲရရှိတယ်งาอะยังช้ําตาโอ้ my god ช้ําตาจ่อยว่าไล่จ้ะช้ําตาจ่อยว่าไล่จ้ะงวยเนี่ยต้องรู้บลาวเว้ยโอ้ကုန်သွားကုန်သွားပါစေအစအစပေါင်းထောင်နဲ့ချီတောင်းနဲ့ချီပြောင်းလာတယ်ငါအရင်ပဲချမ်းသာတယ်အိုးဟိုတန်း5000เนาะတန်း6000တန်း9000ရေးပလိုက်အဲ့လိုမျိုးဟုတ်ပြီလားเนาะငါးချက်တန်ပဲဖြစ်နေပြီစက်ကြော်လာမသိဘူးစက်ကြော်လာကငါးချက်တန်လည်းမသိဘူးရှင့်ဒီမှာကြည့်ငါးချက်တန်တော့ပါတယ်เนาะစက်ကြော်လာက100တန်ကိုမသိဘူးရှင့်မသိဘူးဒါပေမဲ့ကိုရည်သွားတဲ့အမောက်အတိုင်းပဲကိုရဲ့ခံစားချက်ကပြည့်နေတယ်ဆိုအဲ့ဒီအတိုင်းဖြစ်လာတယ်ဒါကြောင့်မို့လို့ရည်သွားပါနေ့တိုင်း18စက္ကန့်ပြည့်အောင်ရည်ပါနော်အဲရီပါအဲ့ထဲမှာပတ်စံကြီးပြည့်နေအောင်ထည့်တာဘယ်နဲ့ကြက်တံပဲဖြစ်ဖြစ်အားလုံးပြောပြရရင်နော်အဲ့လိုမျိုးကျမတို့တွေ18စက္ကန့်နေ့တိုင်းရီပါခံစားပါနော်ခုနရီပြပြီးသွားရင်နော်ချမ်းသာကြွယ်ဝလိုက်တာအိုးဟိုးသိန်း1000နော်သိန်း1000သိန်း3000အဲ့လိုမျိုးရီလို့လည်းရသိန်း5000သိန်း6000ဒီမှာနိုင်ငံမှာကျတော့သိန်းနဲ့ခေါ်တယ်ဆိုတော့နော်သိန်း9000သိန်း10000အာပတ်စံကြီးတော့ဘုံမကုန်နိုင်တော့ Oh my god များပြကြွယ်ဝလိုက်တာငါအရင်ချမ်းသာတော့ပဲအိုးဟိုးကျေးဇူးတင်လိုက်တာအိုးဟိုးချမ်းသာကြွယ်ဝလိုက်တာပတ်စံကြီးဘလောက်ပဲသုံးနော်တုံးလေးပို့ပြီးတော့အစပေါင်းထောင်ချီတောင်းချီဝင်လာလေကျေးဇူးတင်ပါတယ်အိုးဟိုးငါအရင်ချမ်းသာတယ်ငါအရင်ချမ်းသာငါအရင်ချမ်းသာကြွယ်ဝတယ်အဲ့လိုမျိုးတွေ့လားအဲ့လိုမျိုးထိုင်ချီရမယ်တရက်ကို18စက္ကန့်အဲ့ဒါကဒုတိယအချက်ဖြစ်ပါတယ်ကဲနော်အဲနော်အခုချိန်ကစားပြီးခံစားမယ်ပတ်စံလေးကိုထိုင်ပြီးတော့ရည်မယ်နော်ပြီးလို့ရှိရင်ညင်ရောင်မယ်ကိုယ့်ရဲ့မျက်လုံးထဲမှာပတ်စံလေးအများကြီးရနေပြီရထားပြီးပြီဆိုတော့ခံစားချက်မျိုးညင်ရောင်ပါအဲ့တော့ကိုထိုင်ချီလိုက်တဲ့ပတ်စံက200တန်ပဲဖြစ်နေပါစေကိုရဲ့ဒီမျက်လုံးနော်အပေါ်ရံမျက်လုံးကကိုမြင်နေတာက၅ချက်တက်ဒါပေမဲ့ကိုရဲ့နှလုံးသားရဲ့ကိုရဲ့စိတ်ခံစားမှုတွေမှာမြင်ရမှာက1000တန်နော်အမ်3000 3200အဲ့လိုမျိုးတန်းပြီးတော့မြင်လိုက်အဲ့ဒါဆိုရင်မြင်မြန်ရလာနိုင်မယ်21ရက်တိတိသွားလို့ရသွားလို့ကြည့်ကြည့်နော်သွားလို့ကြည့်ကြည့်ပါအခုလောက်အခုမရဘူးရှင်ရေတွင်းတူးတော့မှအခုတူအခုတောက်လို့ရလို့လားအိမ်ဆောင်မယ်ဆိုရင်တော့မှအခုရလို့လားအချိန်ပေးရတယ်ဟုတ်ရမလားဒီပုံစံတိုင်းပဲစကြဝဠာနီးပညာမှာအချက်ပြပါနော်1 2 3တဲ့စကြဝဠာနီးပညာကိုလေအခုချက်ချင်းလုပ်ပြီးအခုချက်ချင်းရတဲ့သူဆိုတာမရှိဘူးရှင်နော်ဒါကြောင့်မို့လို့အချိန်ပေးဖို့လို့ဟုတ်ပြီလားနော်အဲ့တော့အရန်ကိုကန်ကောင်းတယ်ဒီနေ့နော်နေ့တိုင်းကြီးရမယ်နော်တရက်တည်းမဟုတ်နော်နေ့တိုင်းကြီးမယ်โอเคလားလုံနိုင်လားမသိဘူးနော်နော်18စက္ကန့်ကြောအောင်ရည်မယ်အဲ့တော့နောက်တစ်ခုပြောချင်တာကနော်ချမ်းသာကြွယ်ဝချင်းဆိုတာတဲ့စိတ်ခံစားမှုကဖြစ်လာကိုယ့်ရဲ့စိတ်ခံစားမှုကချမ်းသာနေရဆိုရင်တကယ်ကိုချမ်းသာလာတယ်နော်ကိုယ့်ရဲ့စိတ်ခံစားမှုကဆင်းရဲနေရင်ကိုယ့်ရဲ့ဘဝအစစ်မှန်လည်းဆင်းရဲလာတယ်အဲ့တော့စိတ်ခံစားမှုတည်အဓိကအရေးကြီးဆုံးအချက်ပဲဖြစ်ပါတယ်နော်ဒါကြောင့်မို့လို့ဆင်းရဲတဲ့စိတ်ခံစားမှုဖြစ်နေရင်ဆင်းရဲတော့မယ်ချမ်းသာတဲ့စိတ်ခံစားမှုဖြစ်နေရင်ချမ်းသာတော့မယ်အဲ့ဒါကိုအမြဲတမ်းမမေ့ပါနဲ့ဟုတ်ကဲ့အဲ့တော့ချမ်းသာနေပြီဆိုတော့စိတ်ခံစားမှုနဲ့နေမှသာလေမြန်မြန်ချမ်းသာမှာနေနိုင်အောင်လုပ်ရမယ်โอเคเนาะမနေနိုင်အောင်ဆိုရင်မရဘူးเนาะအဲ့တော့အဲ့ဒါနံပါတ်1အချက်ပဲရှိသေးတယ်နောက်တစ်ခုထပ်လာမယ်နောက်တစ်ခုကပေးခြင်းเนาะမန်နီနဲ့ဆက်ဆံရေးကောင်းတဲ့သူဖြစ်ဖို့မန်နီရဲ့အဆက်မပြတ်ဝင်ဖို့ကိုပေးခြင်းကိုလုပ်ရမယ်ကဲလာပြီဘာတွေပေးရမှာလဲနေ့တိုင်းနေ့တိုင်းတရားထိုင်နေဒါလည်းပေးတာပဲနေ့တိုင်းနေ့တိုင်းကိုယ့်ကိုယ်ကိုပျော်အောင်ထားတယ်ဒါလည်းပေးတာပဲမန်နီကိုပေးတော့မယ်အခုအဲမန်နီပေးမယ်အခုချိန်ကစပြီကျမတို့ကော်ဘူးလေးတစ်ခုတော့ဝယ်ထားနော်ကော်ဘူးလေးအဖုံးပိတ်လို့ရတယ်ကော်ဘူးလေးတစ်ခုကိုဝယ်ထားပါပြီးလို့ရှိရင်အဲ့ဒီကော်ဘူးထဲမှာမနက်နေ့လယ်ည3ချိန်လုံးနိုင်လို့မလုံးနိုင်ဘူးဆိုရင်တစ်ရက်မှာတစ်ချိန်လုံးတယ်ရတယ်ဟုတ်ပြီနော်မနက်နေ့လယ်ည3ချိန်လုံးနိုင်ရင်လုံးပါနော်တရားထိုင်ပြီးတာနဲ့လုံးရမယ်အခုလုံးရမယ်အရာကနော်တရားထိုင်ပြီးဖျားရှိခိုးပြီးတာနဲ့လုံးရမယ်အဲ့တော့ဖျားရှိကိုပြီးသွားပြီဆိုရင်ကျမတို့ဖျားစင်ရဲ့အောက်နာလေးမှာကော်ဘူးလေးတုံးထားရမယ်အဖုံးပိတ်လို့ရတဲ့ကော်ဘူးလေးအဲ့ဒီကော်ဘူးထဲမှာအလူငွေလို့ရေးထားမယ်အပြင်မှာအလူငွေနော်အဲ့တော့ကိုရတဲ့နော်ကိုရလာတဲ့အမျက်ငွေသေးကနော်ဘယ်လောက်လူနိုင်လဲထိုင်းမှာရှိနေတဲ့လူတွေဆိုရင်တပတ်လူနိုင်ရင်တပတ်လူသွားမနက်တပတ်နေ့လယ်တပတ်ညတပတ်မြန်မာနိုင်ငံမှာရှိနေတဲ့သူတွေဆိုရင်မနက်တရနေ့လယ်တရညတရလူသွားမယ်တရမနိုင်ဘူး50နိုင်ရင်50လူသွားမယ်ဟုတ်ပြီလားအလူငွေလို့ရေးထားမယ်နော်အဲ့တော့နေ့တိုင်းဖျားမှာလူပေးပါအဲ့တော့အဲ့ဒီအလူငွေကိုနော်
ဟိုတလတစ်ခါပဲပြည့်ပြည့်တပတ်တစ်ခါပဲပြည့်ကိုအပြင်သွားတဲ့ခါတိုင်းမှာကိုလှူခြင်းတဲ့နေရာမှာသွားလှူကြတယ်အဲ့တော့လှူပြီးတိုင်းမှာအမြဲတမ်းအမျှဝေပေးပါဒီကနေ့เนาะကျွန်မတရားထိုင်တဲ့ကုသိုလ်เนาะတရားရှိခိုးတဲ့ကုသိုလ်ဒီကနေ့အလှူငွေထည့်ရတဲ့ကုသိုလ်တွေကို9ရက်သားသမီးအားလုံးစကြဝဠာကြီးပါမကြံเนาะနတ်ပြမာတွေအားလုံးเนาะအဲကျွန်မရဲ့ဆွေမျိုးတွေအားလုံးအခုလက်ရှိစောင့်နေတဲ့အဆောက်ရှောက်အိမ်ဆောင်တဲ့เนาะအဲနော်အိမ်ဆောင်နဲ့ကိုဆောင်နဲ့ခြံဆောင်နဲ့ရွာဆောင်နဲ့မြို့ဆောင်နဲ့အားလုံးကိုနော်ခုနှစ်ရက်သားသမီးအားလုံးကိုကျွန်မပြုလုပ်တဲ့ကုသိုလ်တွေကိုထပ်တူအမျှဝေပေးပါတယ်အားလုံးထပ်တူကုသိုလ်တွေရရှိကြပါစေကိုလူလိုက်တာက50တရာပဲဟုတ်နော်ကိုလူလိုက်တာက50တရာပဲဒါပေမဲ့ကိုပို့လွတ်လိုက်တဲ့ကုသိုလ်တွေကအကြီးကြီးတွေဖြစ်တယ်နေ့တိုင်းလုပ်ရမယ်ရှင်ဟုတ်ပြီလားအတူတူလုပ်ကြမယ်နော်အရင်တော့မလုပ်ဘူးနော်အခုဒီအချက်တွေအခုဒီနေ့ကစပြီမန်းကြီးပပဆဆဝင်ချင်တယ်ဆိုတော့သွားလို့ဟုတ်ပြီလားထိုင်းမှာရှိနေသူတွေကအကျွေးကြီးတွေလှူသွားလို့ရတယ်เนาะအဲ့တော့နေတိုင်းပေးလိုက်တဲ့ဆိုရဲခံစားချက်ကိုကနေတိုင်းလှူနေတယ်ဆိုရဲခံစားချက်ကြောင့်ငွေတွေကိုစီကိုနေတိုင်းဝင်လာတော့မယ်အဲ့လိုမျိုးကိုကလှူပြီးသွားပြီးအမျှတွေဝေပြီးသွားပြီးဆိုရင်ပါလို့ရမှာလေအဲ့ဒီနေ့မနေ့မှဆူတောင်းပါဒီနေ့တနေ့တာလုံးကျမစီကိုငွေတွေเนาะအများကြီးကိုဘလောက်အမောက်လို့ချင်တာလေဒီနေ့ကျမစီကိုငွေဘတ်တတောင်းဝင်လာပါစီစကြဝလာเนาะဂျေဇုတင်ပါတယ်ဂျေဇုတင်ပါတယ်ဂျေဇုတင်ပါတယ်ဆူတောင်းလို့ရတယ်ဒါမှမဟုတ်ရောင်းဝယ်လုပ်နေသူဆိုရင်လည်းဒီနေ့ကျမဘတ်တသိန်းပို့ရောင်းရပါစီเนาะစကြဝလာပြီပြီဂျေဇုတင်ပါတယ်ဂျေဇုတင်ပါတယ်ဂျေဇုတင်ပါတယ်ဒီနေ့ပြုတဲ့ကုသိုလ်တွေကြောင့်ကျမဘတ်တသိန်းပို့ဒီနေ့ရောင်းရပါစီလို့ဆူတောင်းလို့ရတယ်ကိုလိုချင်တဲ့စုကိုတစ်ခုတောင်းလို့ရတယ်နေ့တိုင်းဆူတောင်းလို့ရတယ်အိုဟိုးเนาะသဘောပေါက်ပြီချင်ပါတယ်အမ်အရင်တော့ကမဆူတောင်းကြဘူးလေအော်မလားမနေ့အဲ့ရထားမဆူတောင်းတူဝင်နေတယ်ဟုတ်ပြီလားအဲ့တော့ဒီနေ့ကျမเนาะအမ်ဟိုဘယ်လိုပြောမလဲနှလုံးထိုးတဲ့သူဆိုရင်ဒီနေ့ကျမနှလုံးတိုက်ကိုเนาะတောင်းပိုးပေါက်ပါစီဆူတောင်းလို့ရတယ်စကြဝဠာပြပြပေါက်သွားပြီဖြစ်တဲ့အတွက်ဂျေဇုတင်ပါတယ်ဂျေဇုတင်ပါတယ်ဂျေဇုတင်ပါတယ်စကြဝဠာအဲ့လိုမျိုးဆူတောင်းလိုက်ပါโอเคเนาะအဲ့ဒါကနံပါတ်2အချက်ပဲရှိသေးတယ်ဘယ်လောက်ထိဈေးကြီးလဲဆိုတော့လုံနိုင်လားသိမရှင်းနံပါတ်2เนาะအဲ့တော့နံပါတ်2လုံနိုင်လားလုံနိုင်ရင် 2 yes လို့ရေးလာပြီနော်နောက်တစ်ခုကနော်ငွေကိုအငဲတန်ဂျေဇူးတင်ရမယ်နေ့စဉ်နေ့တိုင်း18စက္ကန့်ပေါ့နော်ငွေကိုဂျေဇူးတင်ခြင်းခုနကမပြောရသေးဘူးနော်ဟိုဘယ်လိုပြောရမလဲခုနကတော့ပြောသွားတာကငွေကိုရည်တာတခုပဲငွေကိုရည်တာလည်းပါတယ်ငွေကိုဂျေဇူးတင်ရမှာလည်းပါတယ်နော်အဲ့တော့ဟိုငွေကိုနေ့တိုင်းဂျေဇူးတင်ဂျေဇူးတင်ပါတဲ့အကုံငွေနော်အရန်ချစ်တယ်အရန်ဂျေဇူးတင်တယ်ကျွန်မရဲ့အကုံငွေ3000အကကျွန်မရဲ့အကုံငွေ3000ကျွန်မရဲ့အကုံငွေ3000ဂျေဇူးတင်ပါတယ်ကျွန်မရဲ့အကုံငွေ3000ကျွန်မရဲ့အကုံငွေ3900 3600ဂျေဇူးအများကြီးတင်ပါတယ်နော်အတိတ်ကရခဲ့ပြီတဲ့အကုံငွေအားလုံးကိုလည်းဂျေဇူးတင်ပါအိုဟိုးပြဒီမှာဘာနံပါတ်လဲကြည့်လိုက်ပါဦးစကြဝဠာချက်လို့ပြနေတာနော်သိန်းတောင်းချီပိုင်ဆိုင်တော့မယ်တဲ့ဒီနံပါတ်ကိုလုံးဝမတွေ့ဘူးအခုမှတွေ့တယ်ကဲကြည့်ကြကြည့်ကြဘာနံပါတ်လဲအနောက်မှာအနောက်မှာတွေ့လား7774လေးချိန်တော့မှအချက်ပြရစကြဝဠာနော်စကြဝဠာလုံးဝအချက်ပြသွားပြီကဲအဲ့တော့နော်သိန်းထောင်နဲ့ချီတောင်းနဲ့ချီပိုင်ဆိုင်ရတော့မယ်အဲ့တော့ဂျေဇုတင်လိုက်ပါနော်အတိတ်ကရခဲ့ပြီတဲ့အကုံငွေအားလုံးကိုလည်းဂျေဇုတင်ပါတယ်လက်ရှိရှိနေတဲ့အကုံငွေအားလုံးကိုလည်းဂျေဇုတင်ပါတယ်နောက်ထပ်အနာဂတ်မှာထပ်ပြီးတော့ပိုင်ဆိုင်လာမယ့်တန်ပေါင်းများစွာသောအကုံငွေအားလုံးကိုနော်သိန်းတန်ပေါင်းများစွာသောအကုံငွေအားလုံးကိုဂျေဇုအများကြီးတင်ပါတယ်နော်အကုံငွေတွေကြောင့်ကျွန်မဘဝပြည့်ပြည့်စုံစုံနဲ့အခုလိုမျိုးနေနိုင်တာအဲ့ဒီတော့ဂျေဇုတင်ပါတယ်အကုံငွေတွေကြောင့်နော်ငွေကြီးလွတ်လပ်တဲ့ဘဝကိုပိုင်ဆိုင်ရတာအဲ့ဒီတော့ဂျေဇုတင်ပါတယ်ကျွန်မငွေတွေရှိနေလို့ပေါ့နော်အခုလိုမျိုးသွားချင်တဲ့နေရာတိုင်းကိုသွားနိုင်တာအဲ့ဒီတော့ဂျေဇုတင်ပါတယ်ငွေတွေရှိနေလို့စားချင်တာတွေကိုလွယ်လင်းတကူဝယ်စားနိုင်တယ်အဲ့ဒီတော့ဂျေဇုတင်ပါတယ်ငွေတွေကြောင့်ဝယ်ချင်တာတွေကိုဝယ်နိုင်တယ်အဲ့ဒီတော့ဂျေဇုတင်ပါတယ်ငွေတွေကြောင့်အမြင်မိပါမောင်နှမသားသမီးတွေကိုလည်းထောက်ပံ့နိုင်တယ်အဲ့ဒီတော့ဂျေဇုတင်ပါတယ်အရင်ချစ်တဲ့ငွေတွေကြောင့်အသက်ရှင်ခွင့်ရတယ်အဲ့ဒီတော့ဂျေဇုတင်ပါတယ်အရင်ချစ်တဲ့အကုံငွေအတိုင်းထက်လွန်ဂျေဇုတင်တယ်နေ့တိုင်း18စက္ကန့်ပြည့်အောင်18စက္ကန့်ကြော်သွားအောင်ဂျေဇုတင်ပါအခုနောက်ထပ်နံပါတ်3သွားကြမယ်နော်နံပါတ်3ကကြတော့ဘာလုပ်ရမှာလဲချမ်းသာကြွယ်ဝခြင်းကိုကျွန်တော်တို့ကိုယ်တိုင်အရာရာတိုင်းကိုတိစောက်တော့မယ်အခုနံပါတ်3ချက်ကနော်ရေတောက်ရင်တော့မှခုနကပြောသွားရတယ်နော်ပထမအဦးဆုံးမှာပါတယ်ရေတောက်ရင်တော့မှရွှေရည်နော်အစွမ်းတကူထက်တဲ့ရွှေရည်ချမ်းသာကြွယ်ဝစေတဲ့ရည်လေးနော်ဒီရည်ကိုတောက်လိုက်တာနဲ့ကျွန်မစီကိုပတ်စံလေးတိမ်တန်းပေါင်းများစွာဝင်လာပြီအဲ့ဒီအတွက်ဂျေဇုတင်ပါတယ်ဟုတ်ချမ်းသာကြွယ်ဝလိုက်တာ
เนาะอย่างชั้นตาเราไปดีกูตอกไล่ตรงงาอย่างชั้นตาเนาะทําไมซ้ายเนาะโอ้ดิทําไมกูซ้าไล่ตรงงาอย่างชั้นตาโอ้โหตําเนาะดิทําไมเนี่ยชวยทําไมเนี่ยชวยหินเนี่ยโอ้ชั้นตาจ่วยวะไล่ตาเนาะโทรศัพท์นี่กั่นไล่เนาะดิโฟนนี่อ่ะชั้นตาจ่วยวะสิโฟนนี่โอ้โหตึงตันปองยาซอตันเนี่ยโฟนนี่ปะสันนี่เนาะเยตั่วไม่ได้อ๋อพันดิไปโฟนนี่อย่างชั้นตาเนี่ยโฟนนี่โอ้โหหนีได้ไอ้ดิไอ้นี่อ่ะง่ากูอย่างชั้นตาจ่วยวะสิไอ้นี่โอ้โหเนาะตึงตันปองยาซอตันเนี่ยไอ้นี่ฉันมาเจอว่าไล่ตาไอ้เด้ไอ้ยากินอ่ะซะโอ้โหตะเทไอ้ยากินยังฉันตาดิไอ้ยากินบอกมาไอ้ไล่ไอ้ตัวงาดิแทมกะงวยဝင်ลาดิซองกูฉုံไล่ไอ้ตัวงาดิแทมกะงวยဝင်ลาดิแทมกะฉันตาลาเนาะอย่าๆတိုင်းกูฉันตาနေပြီဆိုတော့ခံစားချက်တွေထဲ့ပါလုံနိုင်လားအယားယာတိုင်းလမ်းလျှောက်နေတော့မှာโอ้โหခြေလမ်းတိုင်းမှာပစံတွေဝင်နေခြေလမ်းတိုင်းမှာပုံပြီးတော့ฉันตาลาฉันมาเจอว่าไล่ตาပစံတွေဘယ်တော့ဝင်သုံးသုံးမကုန်နိုင်တော့ပေါ်ပြလိုက်တာငါအရင်ချမ်းသာရပဲကဲလုံနိုင်လားလုံနိုင်ရင်ရမယ်တော့တော့ပြောဆိုရင်ရဲ့ရေတော့တွက်လာပြီကဲလုံနိုင်ရင်ရမယ်တော့ယူသွားပြီလားပြောခံရတော့ကြက်မပြေဘူးလားအပြောခံရလိုက်မယ်ယူဆိုင်ဖို့လို့လားကိုချမ်းသာဖို့ကိုလောက်တာလေကိုချမ်းသာရင်လူတွေကိုကိုလှူနိုင်မယ်เนาะမချမ်းသာလို့ရှင်သူများပေးတာပဲယူရမှာသူများပေးတာကိုယူမလားသူများကိုပေးချင်လားသူများကိုပေးချင်ယူတော့ယူတော့လိုက်ပါဒီညစပြီးယူတော့မယ်ဟုတ်ပြီလားချမ်းသာခြင်းကိုယူတော့မယ်နော်လမ်းတွိုင်းနဲ့လေတိုက်နေမှာအိုဟိုချမ်းသာကြွယ်ဝတဲ့လေလေချမ်းသာကြွယ်ဝစီတဲ့လေလေဒီလေလေတိုက်တော့ငါကိုပုံပြီးချမ်းသာလာတာအသက်ရှူလိုက်တဲ့အိုချမ်းသာကြွယ်ဝစီတဲ့ငါရဲ့ဝင်လေထွက်လေငါအသက်ရှူလိုက်တဲ့ငါချမ်းသာတဲ့ဝါဘာပဲစစပုံပြီးချမ်းသာလာတယ်ဘာပဲဝဲဝဲပို့ပြီးတော့ချမ်းသာလာဝဲဝဲလိုက်တဲ့ပတ်စံတိုင်းကနောက်ထပ်နော်အစာပေါင်းသိန်းပေါင်းတန်ပေါင်းများစွာထက်ခေါ်လာတဲ့အေးချမ်းသာကြွယ်ဝလိုက်တာအလျံပဲလိုက်လို့ရင်တော့ချမ်းသာတယ်အိုးလိုက်လို့ပြီးတဲ့ငွေတွေဝင်လေအာရေထွက်မနိုင်အောင်ဝင်လာတယ်ငါအရင်ချမ်းသာတယ်ခံစားမယ်အခုလိုမျိုးအဲ့ဒါနံပါတ်၃ချက်လုံနိုင်လားနော်လုံနိုင်လားမသိရှင်နော်လုံနိုင်လားအရာရာတိုင်းကိုချမ်းသာတယ်ဆိုရယ်ခံစားချက်အပြည့်ထည့်ပြီးတော့ဒီညစပြီးကြောင်းတော့မယ်ဟုတ်ပြီလက်ရှိအရှိမဘာကြီးပဲဖြစ်နေဖြစ်နေအဲ့ဒါတွေကိုဂယုမဆိုင်နဲ့ကျွန်မဖြစ်ခဲ့ဘူးလေပြန်မပြောချင်းပြန်ပြောရင်အဲ့ဒီခံစားချက်တွေပြန်ဝင်လာလို့ဟုတ်ပြီလားအရင်တော့ကနော်စိတ်ကိုမပြင်သေးဘူးဘဝမပြောင်းသေးဘူးအဲ့တော့စိတ်ခံစားမှုကအဓိကမိန်းပဲစိတ်ခံစားမှုကိုပြင်လိုက်ရင်ဘဝပြောင်းပြီအရင်လွယ်ယူမထူးမယ်လေ That's right အဲနော်သူများကိုပေးချင်တယ်ဒါပေါ့သူများကိုပေးချင်တယ်ပေးရတဲ့လူကယူရတဲ့သူထက်ပို့ပြီးတော့မျက်နှာလှတယ်ဟုတ်ရမလားနော်ပို့ပြီးတော့ကြည့်လို့ကောင်းတယ်နော်အလှသွက်ခံအလှခံတဲ့မဟုတ်အလှခံတာကိုပြောတာမဟုတ်ပါဘူးဟိုအပေးခံရတဲ့သူနဲ့နော်မဟုတ်ဘယ်လိုပြောမလဲသူများကိုယ်ကိုလက်ပေးတာနဲ့ကိုယ်ကပေးတာကိုယ်ဘယ်လိုမျိုးလူဖြစ်ချင်လဲဒါဆိုရင်ပေးချင်တဲ့ဆန္ဒရှိတယ်ဆိုရင်အခုချိန်ကစပြီယူတော့ပါအရာရာတိုင်းကိုဟုတ်ပြီလားထမင်းစားတယ်ငပိရည်နဲ့တိုးစီရံနဲ့စားရင်တော့အိုဟိုးရွှေငပိရည်ဒီငပိရည်နဲ့ငါထမင်းစားလို့ငါပုံပြီးချမ်းသာလာတယ်လောက်လိုက်ဟုတ်ပြီလားတိုးစီရံနဲ့စားရလို့လည်းဘာမှမဖြစ်ဘူးတိုးစီရရွှေတိုးစီရဒီတိုးစီရံနဲ့ငါစားလို့ငါပုံပြီးချမ်းသာလာတယ်ပတ်စံလေးအားကြီးဝင်လာတော့ပါတိမ်ပေါင်းထောင်ချီမကလောက်လိုက်ဟုတ်ပြီလားလုံနိုင်ရင်တကယ်ရမယ်နော်တေးဥဆောင်ရင်တော့နေပါလားဆိုရင်နော်မင်းသမီးလည်းမကားနဲ့တော့ပြီးရင်နော်အဲညီမနိုင်ငံမှာနောက်ဆုံးပေါ့မင်းကြီးမက်စပယ်အောင်တမခါနဲ့တော့မရဘူးဟုတ်လားအားလုံးကိုချစ်လို့အဲ့လာပြောပြအပြေဝအပြေဝနော်ယူပါတော့မယ်ဟုတ်တယ်နော်ယူထားမှာအရာထူမယ်ဟုတ်ပြီလားမယူဆိုရင်အရာမထူဘူးနော်ကျွန်မအကျွေးသိန်း100ကျော်တင်ခဲ့တာသိန်း200နီးပါကျွန်မယူလို့အဲ့ဒီကျွေးသိန်း200ကနှစ်လအတွင်းကြည်သွားတာမယူဆိုရင်မကြည်ဘူးရှင်ဘယ်မျိုးမှလည်းကျမကိုလက်မဆက်ဘူး။ဘယ်မျိုးမှလည်းကျမဖုံမကိုင်ရုံလားမသိဘူး။နော်။အမျိုးတွေကိုပတ်စံလိုက်ကြည့်တယ်။ကျမမှခြံရှိတယ်။ကျမခြံကိုရောင်းမယ်။ဝယ်ပေးပါ။ကျေးဇူးပြုပြီ။ကျမအကျွေးဆက်ချင်လို့ No တဲ့မဝယ်ဘူးတဲ့။အဲ့တော့နောက်ဆုံးတော့ဘသူ့မှာကူညီတောင်းလို့မရတော့ကိုယ်စိတ်ကိုကိုပြင်ရတာပေါ့။မဟုတ်လား။အဲ့ဒါကကျေးဇူးတင်ရမှာအမျိုးတွေ။မယူပေးလို့ကျေးဇူးတင်တယ်။မချီးပေးလို့ကျေးဇူးတင်တယ်။ဘာဖြစ်လို့လဲ။ကိုချီတော့ပေါ့ကိုရက်တည်ရမယ်ဆိုရယ်စိတ်နဲ့ရက်တည်နိုင်ခဲ့ရအောင်လုပ်နိုင်ခဲ့အကျွေးကင်းတဲ့ဘွားတထေးပဲဟုတ်ပြီလားအကျွေးကင်းတဲ့ဘွားကတထေးပဲကဲအဲ့တော့
နော်အဲ့တော့အခုချိန်ကစားပြီးချမ်းသာပြီးတော့ကိုကိုကိုမြင်မြင်သမျှအရာရာတိုင်းလုံနေသမျှအရာရာတိုင်းလမ်းလျှောက်နေတော့မှငါအရင်ချမ်းသာတယ်ခြေလမ်းတိုင်းမှာငါအရင်ချမ်းသာတယ်အဲ့လိုမျိုးချမ်းသာနေပြီဆိုတော့ခံစားချက်မျိုးခံစားမယ်ပြောမယ်ဟုတ်ပြီလားပြောမယ်နော်ပြောမယ်ခံစားမယ်တွေးမယ်လက်စတရတတိတော်လို့ကြည့်မယ်ဘဝမပြောင်းလဲဆိုလာပြောပါလိုက်ရိုက်နော်ပါတော့ရိုက်ခံတယ်အဲနော်အဲ့လိုမလုံးနဲ့မလီမလီအမလီအမလီနော်တကယ်တကယ်တကယ်ပြောင်းလဲခဲ့လို့တကယ်လာပြောပြနော်မပြောင်းလဲဆိုမပြောနံပါတ်၄ချက်အခုချိန်ကစပြီတန်နေတန်ချမယ်အခုချိန်ကစပြီဒီနေ့ဒီရက်ကစပြီငါငွေနဲ့ပတ်သက်ပြီးတော့အနှုတ်တွေကိုလုံးဝမတွေးတော့ဘူးမပြောတော့ဘူးမခံစားတော့ဘာဖြစ်လို့လဲကိုခံစားလို့ကိုခံစားလိုက်တဲ့အရာမှန်တရားဒီကိုရဲ့ဘဝဖြစ်လာတယ်ဒါကြောင့်မို့လို့ကိုကိုကိုဆုံးဖြတ်ချရမယ်တန်နေတန်ချရမယ်ကိုကိုကိုဒီနေ့ကစပြီးတော့ဘယ်လိုပြောရမလဲဆုံးမရတော့မယ်နော်ငွေကြီးမလုံလောက်တာဘာကြောင့်လဲကိုကြောင့်လဲငွေကြီးအဆင်မပြေတာဘာကြောင့်လဲကိုကြောင့်ပဲကိုကိုတိုင်းတွေးနေလို့ကိုကိုတိုင်းခံစားနေလို့တွေးပြီဆိုမှတော့ခံစားချက်ကလာပြီလောက်ပါမလားပစံချစ်ခဲ့ဘူးရဲ့အရင်တော့အခုဆိုလုံးဝမတွေးတော့ဘာကြောက်လဲအိုးဟိုးငါအရင်ချမ်းသာတယ်ငါအရင်ချမ်းသာတယ်ငွေရငါစီကိုပေါပေါလုံးလုံးဝင်လာတယ်ဒီနေ့ရောင်းမကောင်းဆိုမနေ့ပြန်ပို့ပြီးရောင်းကောင်းတော့မှဆယ်စားအစားတရအစားတစ်ထောင်ငါသူများတစ်ပို့တော်တယ်ဆိုတော့ခံစားချက်ကိုအမြဲတမ်းထည့်တာဟုတ်ပြီလားနော်ဘတော်မှအနှုတ်ကိုပေးမဝင်တော့ဟုတ်ပြီလားနော်အဲ့တော့ဒီနေ့ရောင်းမကောင်းဆိုရင်စိတ်ကြကြရတော့အဲ့ဒါဆိုမရဘူးစိတ်တက်ကပို့ပြီးမြင့်နေရမှာမနေ့ပြန်ပို့ရောင်းကောင်းဖို့အတွက်ဒီနေ့ရောင်းမကောင်းတာစကြဝဠာငါ့ကိုစမ်းနေတာအဲ့တော့ငါဘာလိုအပ်နေလဲကိုကိုကိုစစ်ရနော်အဲ့တော့နံပါတ်၄ချက်ဒီငါဒီနေ့ကစပြီးတော့ငွေနဲ့ပတ်သက်ပြီးတော့နော်လုံးဝအနှုတ်ကိုမတွေးတော့ဘူးမပြောတော့ဘူးဆိုတာကိုသုံးပြချက်ပါနော်အဲနောက်ပြီးတော့ကိုကိုကိုပြောင်းလဲပါငါဒီနေ့ဒီချိန်ကစပြီးအရင်လူမဟုတ်တော့ငါလူတစ်စိတ်တစ်လူတစ်စိတ်တစ်ဘဝတစ်ကိုပိုင်ဆိုင်သွားပြီငါမဟာတန်းကျွတ်တထေးမာလေးဖြစ်နေပြီငါအရန်ချမ်းသာတယ်ငါအလျံပယ်ချမ်းသာတယ်အခုချိန်ကစားပြီးငါချမ်းသာတယ်ဆိုရဲစကားကိုပဲအမြဲတမ်းပြောမယ်အမြဲတမ်းခံစားမယ်အမြဲတမ်းမြင်ရောင်မယ်အမြဲတမ်းလိုက်လုံးမယ်ဟုတ်ပြီလားပါပဲလုံးလုံးထိုင်နေတော့မှအိုဟိုးမဟာတန်းကျော်တထေးမလေးနော်ရွှေခုံပေါ်မှာထိုင်နေတာကဲရွှေခုံပေါ်မှာထိုင်နေတာထိုင်နေတဲ့ခုံပေါ်မှာရွှေခုံအာအရန်ချမ်းသာတာပဲရှိနေတဲ့မိကြောင်ရွှေမိကြောင်လေးအာအရန်ချမ်းသာနော်ကျွေးနေတဲ့ live ဒီ telephone လေးကရွှေဖုန်းလေးအရန်ချမ်းသာငါရန်ချမ်းသာနော်ကြည့်နေတဲ့သူတွေကလည်းတန်းကြွတဲ့သေးပဲ live လွှင့်နေတဲ့မမကလည်းတန်းကြွတဲ့သေးပဲအားလုံးကတန်းကြွတဲ့သေးပြီပြောင်းပြီးတော့ခုချိန်ကစပြီးတန်းကြွတဲ့သေးပဲဖြစ်မယ်ကိုကိုကိုဟုတ်ပြီလားနော်ခုချိန်ကစပြီးအားလုံးကိုတန်းကြွတဲ့သေးလို့ပြောင်းပြီနော်အဲ့တော့ခုချိန်ကစပြီးပြောင်းလိုက်တော့ဘတော်မှအနှုတ်နဲ့ပတ်သက်ပြီးမပြောတော့ဘာပဲလုပ်လို့လက်ရှိအရှိမဘာကြီးပဲဖြစ်နေဖြစ်နေအဲ့ဒါအဓိကမဟုတ်ဘူးဒီနှလုံးသားထဲမှာဖြစ်ပေါ်နေတဲ့ခံစားချက်ကတည်းကအဓိကเนาะအဲ့တော့အကောင်းနေပဲပြောမယ်ဆုံးဖြတ်ချလိုက်ပါငါလူသစ်စိတ်သစ်ဘဝသစ်ကိုတိဆောက်တော့မယ်ဒီနေ့ကစပြီငါလုံးဝအရင်ဘဝမှာမနေတော့เนาะအရင်တော့ငါနေခဲ့တဲ့တိုင်ငါမနေတော့ဒီနေ့ကစပြီငါကိုယ်ငါရအောင်ဆုံးမမယ်အပျော်ရွှင်ဆုံးဖြစ်အောင်နေမယ်เนาะအဲ့တော့လိုက်လို့ပါအရေးကြီးတယ်အဲ့ဒါနံပါတ်3နဲ့နံပါတ်4လုံးနိုင်လားမသိရှင်း3လေးလုံးနိုင်လား3လေးလုံးနိုင်ရင် 3 4 years လို့ရေးလာပြီတေးတာကအဓိကမဟုတ်သွားနေဖို့ကအဓိကပဲဟုတ်ပြီလားနော်သွားပုံမှန်လေးသွားနေဖို့အဓိကအဲ့တော့ရောက်အောင်သွားပါပန်းတိုင်းအားလုံးကပန်းတိုင်းဆိုတာရှိတာပြီကြောက်ကိုကြောက်အောင်နော်ဝေးရေးကြီးနော်အင်းအောင်ရေးအစစရအားလုံးအစဉ်ပြေပြီးတော့နော်အမြန်ဆုံးအမြန်ဆုံးဖြစ်ပန်းကျွယ်တစ်ထည်ဖြစ်ကြပါစေ